အားလုံးပဲမင်္ဂလာပါ Product Base Podcast ကနေကြံလည်ကြိုဆိုပါရစေ Product Manager, Startup Founder နဲ့ Entrepreneur တွေအတွက်အသုံးဝင်မဲ့အကြောင်းအရာတွေကို Audio Book နဲ့ Podcast ကနေတစင်အပတ်စဉ်ဝင်ပြသွားမှာဖြစ်လို့ Coffee တောင်းရင်သင်ချိန်တွေကို Product Base Podcast နဲ့ကုံဆုံးရအောင်ဒီတစ်ပတ်ဆောင်မရဲ့ခေါင်းစဉ်ကတော့ Product Manager ရဲ့အဓိကအလုပ်တွေကဘာတွေလဲဖြစ်ပါတယ်Product Manager တယောက်လို့ပြောရင်ဘာတွေလုပ်ရတာလဲ Project Manager ကိုပြောရလားစသဖြင့်မိကွန်းတွေရှိတတ်ပါတယ်ကျွန်တော်တို့မြန်မာပြည်မှာလည်းများသောအားဖြင့် Product Manager ရလို့ဖြစ်ပေမဲ့ကုမ္ပဏီအတွက်တကယ်လုပ်ပေးရတာက Project Management ကိုအာရုံစိုက်ရတဲ့အလုပ်တွေဖြစ်တတ်ပါတယ်ဒါကြောင့်ဒီဆောင်မမှာ Product Manager တယောက်ကဘာတွေကိုအဓိကတာဝန်ယူလုပ်ဆောင်ရလဲဆိုတာကိုဝင်ပြပေးချင်ပါတယ်Product Manager တယောက် Product အတွက်လုပ်ဆောင်ရတာတွေကိုအပိုင်းသုံးပိုင်းနဲ့အကျဉ်းချုပ်လို့ရနိုင်ပါတယ်။ပို့ပြီးမြင်သာအောင်ဥပမာတစ်ခုစီနဲ့တွဲဖက်ပြောသွားပါမယ်။ပထမဆုံးအချက်က Identifying Problems ဖြစ်ပါတယ်။အရင်ဆုံးမိမိတို့လုပ်ဆောင်ရမယ့် Feature အသစ် Product အသစ်တွေအတွက် Customer ရဲ့ Problem တွေကိုသတ်မှတ်ပါတယ်။ဘာဖြစ်လို့လဲဆိုရင် feature အသစ်တွေ product အသစ်တွေထည့်ရဲဆိုတာမိမိ customer တွေရဲ့ problem တွေကိုအနည်းနဲ့အများဖြေရှင်းပေးဖို့ဖြစ်လို့ပါဒါကြောင့် product manager တယောက်အနေနဲ့မိမိ product ရဲ့ customer တွေအခက်အခဲလိုအပ်ချက်တွေကိုရှာဖွေရပါမယ် market research နဲ့ user research တွေလုပ်ပြီးမိမိဖြေရှင်းပေးမဲ့ problem တွေကိုခွဲခြားသတ်မှတ်ပေးရပါမယ်ဥပမာအနေနဲ့Logistic Delivery Application ပြုလုပ်မယ်ဆိုပါစို့ဒီ application နေနဲ့ပတ်သက်ပြီး user တွေရဲ့ problem တွေကိုသတ်မှတ်ရပါမယ် market ထဲမှာရှိတဲ့ competitor တွေအကြောင်းလေ့လာမယ်သူတို့ပေးနေတဲ့ service တွေရဲ့အသာချက်အားနည်းချက်တွေကိုမှတ်သားမယ်အဲ့ service တွေနဲ့ပတ်သက်ပြီး user တွေအများဆုံးတွေ့ရတဲ့အခက်အခဲတွေကိုရှာဖွေမယ် delivery လာလို့ရင် customer ရဲ့အိမ်လိပ်စာရှာမရတာက delivery service ရဲ့ problem တစ်ခုပါဖုန်းခဏခဏဆက်ပြီး customer ကိုအိမ်လိပ်စာလက်ညွန်ခိုင်းတာက delivery service အတွက်လည်း efficient မဖြစ်သလို customer တွေအတွက်လည်းစိတ်အနှောက်အယှက်ဖြစ်စေနိုင်ပါတယ်ဒီတော့နံပါတ်1အနေနဲ့ creating solution customer ရဲ့ problem တွေကိုခွဲခြားသတ်မှတ်ပြီးသွားရင်အဲ့ဒီ problem တွေအတွက်ထိရောက်စွာဖြေရှင်းပေးမဲ့ solution တွေကိုရှာဖွေရပါမယ် solution လို့ပြောရင် customer ရဲ့ရှိသမျှ problem အလုံးကိုဖြေရှင်းရမယ်လို့မဆိုလိုပါဘူး problem အများကြီးတွေကမိမိဖြေရှင်းပေးမဲ့တစ်ခုကိုရွေးချယ်ပြီးမိမိ product ကပေးနိုင်မဲ့အကောင်းဆုံး solution ကိုအဖြေရှာရပါမယ်ဘယ် problem ကိုအရင်ဖြေရှင်းရမလဲဝေခွဲမရရင်တော့ဒီ user problem ကိုဖြေရှင်းလိုက်တာကမိမိ product ကိုဘယ်လိုအထောက်အကူပြုမလဲမိမိ business ရဲ့ goal တွေနဲ့ဘယ်လိုဆက်နွယ်နေမလဲဆိုတာကိုထည့်သွင်းစဉ်းစားပြီးဆုံးဖြတ်နိုင်ပါတယ်ဥပမာအနေနဲ့အပေါ်က delivery problem နဲ့ပြန်ဆက်ရရင် product manager တယောက်က solution ရှာဖွေမယ် solution က application နဲ့မှာအိမ်လိပ်စာကို order မမှာခင်တန်စစ်ခိုင်းမယ်ပြီးတော့မိမိရဲ့ location pin ကို Google Map အသုံးပြုပြီး application ထဲမှာထည့်ပေးပါမယ်။ဒါဆိုရင် customer အနေနဲ့လည်းမိမိရဲ့အိမ်လိပ်စာကို double confirm လုပ်လို့ရသလို delivery လာပို့မဲ့သူအတွက်လည်းအိမ်လိပ်စာနဲ့ location pin ကိုတိုက်ကြည့်ပြီးအိမ်နဲ့အနီးဆုံးနေရာကိုရောက်အောင်လာလို့ရပါပြီ။ဒါကတော့မိမိ product ကပေးမဲ့ solution ဖြစ်ပါတယ်။နံပါတ်3အနေနဲ့ planning မှာProduct Manager တယောက်အနေနဲ့ဖြေရှင်းပေးမဲ့ problem နဲ့တွေ့ပြီးအဲ့ဒီ problem အတွက်လဲ solution ရပြီဆိုရင်နောက်ဆုံးတစ်ခုက plan ဆွဲရပါမယ် planning လို့ပြောရင်မိမိ solution တွေကိုအကောင့်ထဲပို့ဖို့လိုအပ်တဲ့အဆင့်တွေကိုဘာပြီးရင်ဘာလုပ်မယ်ဆိုတာကိုကြိုတင်သတ်မှတ်ရတာပါ timeline ဆွဲတာ milestone တွေသတ်မှတ်တာနဲ့ roadmap ဆွဲတာ backlog မှာ priority စီတာတွေပါဝင်ပါတယ် planning အဆင့်ရဲ့ဥပမာအနေနဲ့ delivery problem နဲ့ solution ကိုအကောင့်ထည့်ဖော်ဖို့ plan ဆွဲပါမယ် plan ဆွဲတဲ့အခါမိမိဖြေရှင်းပေးမဲ့ problem က product roadmap နဲ့
ဘလောက်ချိတ်ဆက်နေလဲပေါ်မူတည်ပြီး product backlog ထဲမှာ priority စီပါတယ်။ဥပမာ product roadmap ထဲမှာ increase customer satisfactory rate by 30% လို့ပါတယ်ဆိုပါစို့မိမိဖြည့်ရှင်ပေးမယ့်ပြဿနာကလည်းအဲ့ဒီအချက်ကိုအကျိုးပြုရဲဆိုရင် business value လည်းပေးနိုင်မည်မို့ဒုတိယအဆင့်အနေနဲ့ product backlog ထဲထည့်ပါမယ်။ backlog ကို review လုပ်ပြီးဘယ်တော့ develop လုပ်သင့်လဲဆိုတာကို product manager က priority သတ်မှတ်ပါတယ်။ဒါကတော့ product manager တယောက်အနေနဲ့ product အတွက်အဓိကထားလုပ်ဆောင်ရတဲ့အပိုင်း၃ပိုင်းကိုအချင်းချုပ်ပြောပြသွားတာပါ။ဒီလုပ်ငန်းဆောင်တာတွေကိုလှုပ်ဆောင်ဖို့နေ့စဉ် run ရတဲ့ text တွေ meeting တွေကိုတော့ product manager ရဲ့တနေ့တာဆောင်ပါမှာဖတ်ရှုနိုင်ပါတယ်နောက်ထပ်နားဆင်ခြင်းတဲ့အကြောင်းအရာတွေရှိရင်လည်း ProductBaze website နဲ့ Facebook page တို့မှာ request လုပ်နိုင်ပါတယ် ProductBaze မှာ product သမားအချင်းချင်း idea တွေ knowledge တွေနဲ့ experience တွေ share ဖို့နွေ့နွေ့ထွေးထွေးဖိတ်ခေါ်ပါတယ်ProductBaze ရဲ့ audiobook ကိုနားဆင်ပေးတဲ့အတွက်ကျေးဇူးအထူးတင်ပါတယ်ရှင်